COVID-19 ကူးစက်ခံလူနှစ်ယောက်ရဲ့ကူးစက်စိတ်ဟာရောဂါလက္ခဏာမှာပြင်းထန်ရင်လူတစ်ယောက်ကိုကုန်ကျစရိတ်အနည်းဆုံး15သိန်းကနေသိန်း20ကျားရှိနေပြီးအဲ့ဒီစိတ်ဟာလူအယောက်300ကို COVID ကာကွယ်ဆေးထိုးပေးနိုင်တယ်လို့နိုင်ငံတော်၏တိုင်ပင်ခံဘုတ်ကိုဒေါက်တာဆန်းစုကြည်ကပြောဆိုလိုက်ပါတယ်ဒီဇင်ဘာလ4ရက်နေ့ညပိုင်းက COVID-19 ရောဂါဖြစ်ပွားမှုနောက်ဆုံးရအခြေအနေကိုပြည်သူထံတင်ပြတဲ့မိန့်ခွန်းမှာဒေါက်တာဆန်းစုကြည်ကထည့်သွင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်ဒီကျမတို့နိုင်ငံမှာဆိုလို့ရှိရင်အခုဒီလို900ကျော်လို့တသိန်းကြီးပါရောဂါပိုးတွေ့ရှိတဲ့လူတွေရှိခဲ့ပြီဆိုတော့ဘယ်လောက်ကျမတို့ပြုစုကူတာမှုပဲမှာတုံးခဲ့ရလဲဆိုတော့အဲ့ဒါအခုဆိုးဆိုးကပြောလို့ပါနော်15သိန်းနဲ့သိန်း20ကျားရောဂါမပြင်းထန်တဲ့သူတယောက်တည်းတုံးရတယ်ဆိုလို့ရှိရင်ဒါဘာနဲ့ညီမျှလဲဆိုတော့ကျမတို့ရောဂါကာကွယ်ဆေးရတဲ့အခါကျလို့ရှိလို့ရှိရင်ဒီကာကွယ်ဆေးလူ300ကိုထိုးပေးနိုင်တဲ့ဟိုငွေပမာဏနဲ့ညီမျှပါတယ်တရှိချိန်မှာယောဂဘုကူးစက်ခံထားရသူလူတသိန်းနီးပါးကိုအစိုးရကတာဝန်ယူကူးသပေးနေတာပါဒါအပြင်ကိုဗစ်လူနာတွေတက်ကုန်ကျစရိတ်တမကကွာရန်တင်းဝင်နေတဲ့သူတွေကိုပါအစိုးရစိတ်နဲ့ထောက်ပံ့ပေးနေတာဖြစ်ပြီးတအုပ်ကိုကုန်ကျစရိတ်6သိန်းနီးပါးရှိတယ်လို့ဒေါက်ဆန်းစုကြည်ကဆိုပါတယ်ကိုဗစ်ကာလအလွန်မှာစီးပွားရေးပြန်လည်ထူထောင်ဖို့အတွက်လည်းငွေကြေးကုန်ကျမှုတွေရှိအောင်မဖြစ်တာကြောင့်ကူးသရေးအတွက်သုံးတဲ့ငွေတွေကိုစီးပွားရေးထူထောင်အောင်သုံးနိုင်မယ်ဆိုရင်ပိုကောင်းမှဖြစ်လို့ပြည်သူတွေအနေနဲ့ယောဂမဖြစ်ပေါ်အောင်စီးမြင့်တွေကိုဂရုစိုက်နေထိုင်ကြဖို့ကိုလည်းဒေါက်ဆန်းစုကြည်ကတိုက်တွန်းခဲ့ပါတယ်ကျွန်တော်တို့သိမ်းများဆိုလို့ရှိရင်သိမ်းနေသိမ်းမဟုတ်သန်းနေသောင်းနေချီပြီးတော့ဒီကိုဗစ်ရောဂါအတွက်ကျွန်တော်တို့သုံးခဲ့ရပါတယ်ဒါဒီဒီငွေတွေကလည်းမိုးပေါ်ကျလာတာလည်းမဟုတ်ဘူးကျွန်တော်တို့နိုင်ငံအတွက်သုံးဖို့ပြည်သူအတွက်သုံးဖို့သတ်မှတ်ထားတဲ့ငွေတွေတည်းကနေပြီးတော့ကျွန်တော်တို့သုံးရတာဖြစ်ပါတယ်အဲ့တော့နောက်နှစ်ကျလို့ရှိရင်တနိုင်တဲ့မြတ်ကျွန်တော်တို့စီးပွားရေးပြန်လဲထူထောင်ရေးတဲ့ကိုများများထည့်ပြီးတော့ပြည်သူတွေရဲ့အင်အားရောကျမတို့ရဲ့ဘန္တာတော်အင်အားရောများများထည့်ပြီးတော့တကယ်ကိုကိုဗစ်ရောဂါအလွန်ကာလမှာကောင်းတဲ့လမ်းပေါ်ရောက်အောင်လို့အားလုံးကနေအခုတည်းကနေဝိုင်းပြီးတော့ကြိုးစားဖို့လိုပါတယ်ကျမတို့ကတကဘာလုံးနဲ့ရှင်ရမှာပါကိုဗစ်ရောဂါကိုတကယ်ကာကွယ်ပေးနိုင်တဲ့ကာကွယ်ဆေးရပြီဆိုလို့ရှိရင်နိုင်ငံကြီးကအားလုံးဝိုင်းပြီးတော့ပြိုင်ပြီးတော့ဝယ်ကြမယ်ဒီကသုံးပြီးပြီကာကွယ်ဆေးသုံးပြီးပြီဆိုလို့ရှိရင်စီးပွားရေးပြန်ပြီးတော့နလန်ထူပါထူဖို့အတွက်အလုံးဝိုင်းပြီးတော့ပြိုင်ကြမယ်ဒီပြိုင်တဲ့အထက်မှာဒီပြိုင်ပွဲထဲမှာကျမတို့ကနေပြီးတော့ကဘာနဲ့ရှင်ပြီးတော့ပြိုင်နေတဲ့ပွဲထဲမှာရှေ့ကိုရောက်ချင်တယ်ဆိုလို့ရှိလို့ရှိရင်တော့အရင်မြစ်တွေလိုပါတယ်လူသားအရင်မြစ်တွေလိုတယ်ငွေအရင်မြစ်တွေလိုပါတယ်အဲ့တော့ကျမတို့လူသားအရင်မြစ်တွေလည်းမလို့အဖက်နဲ့မပြုံးတည်ရအောင်ငွေအရင်မြစ်တွေလည်းမလို့အဖက်နဲ့မပြုံးတည်ရအောင်အလုံးအနေပြီးတော့ဒီကိုဗစ်ရောဂါနဲ့ပတ်သက်လို့စီမစ်စကန်နေကိုတည်တည်ရှိရှိလိုက်နာကြပါလို့ကျမအနေနဲ့မြတ်တမ်းရခိုင်ခြင်းပါတယ်။ကျမရဲ့ဝန်ကြီးဌာနရဲ့ဒီဇင်ဘာလ4ရက်နေ့ထုတ်ပြန်ထားတဲ့စင်အရလက်ရှိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါကူးစက်ခံရသူစုစုပေါင်း 95,000 ကျော်ရှိနေပြီးပြန်လည်သက်သာလာသူပေါင်း 8,000 ခန့်ရှိနေပါတယ်။တည်ဆုံသူဦးရေကတော့စုစုပေါင်း 2,000 ကျော်ရှိနေပါတယ်ခင်ဗျာ။